ကိုချပီးချိုပီးချိုပီးဘာပီးကိုမြည်ဖို့အထံပြီးလွှီတဲ့ဘွားကြီးအလုံးရှိအလုံးရှိကြီးမြတ်အဓိကတိချကပါစီတာပြီးအနီးနားမနီးတော့ပြီးချီကြပါသီးသမျှဖြစ်ပြီးပြီးသွားမှရှိကြောက်ကြလို့ပေးထားတဲ့ခရီးကတည်းကတိချရဲ့မိရရှာကြီးဘွားကိုတွဲဝိုက်စကြံကြံမြိုင်အမှန်တိုင်းကအသံပိုင်းမှာထိကနင်းနာမြန်တိုင်းဆိုပြန်နိုင်ရန်လိုက်ရှာတဲ့အကွက်တွေကြောင့်စစ်မှန်နဲ့ဖိုင်တိုင်းဟာရန်ဝိုင်းနဲ့ကျ